အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုလေးကတော့ဆရာကြီးတို့ရာစီရေးသားတဲ့ချစ်ပန်းနီဆိုတဲ့ဟာသဝတ္ထုလေးပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ Channel လေးကို Like and Subscribe လုပ်ရတဲ့ရင်လုပ်ပေးကြဖို့နဲ့ VPN လေးခံကကြည့်ရှုပေးခြင်းဖြင့်အားဖြည့်ကူညီပေးကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာချစ်ပန်းနီထင်းနီရဲ့ကျွန်တော်ရဲ့နှစ်ယောက်သားတင်မောစိတ်ကိုရောက်ခဲ့ကြတာကအစောကြီးတင်မောမင်းလက်ဆိုင်ဖို့ကတနားရီနှစ်နာရီလောက်တောင်လိုပါသေးတယ်စောဆိုလဲကျွန်တော်တို့ကအချိန်နဲ့ပါနဲ့ကြိုက်ပြီးလာခဲ့ကြတာမှမဟုတ်ပဲအိမ်ကလူကြီးတွေလက်တုံးထွက်ခဲ့ရတာကိုနေ့လည်ကြီးဆိုတော့မြမပြီးအပူပိုင်းဆောင်ကနေမင်းကြီးကလည်းချစ်ချစ်တောက်လို့နောက်ပြီးဒီမင်းဘူးတင်မောစိတ်ကလည်းຫນွေမာဆိုတော့ရွာသားရစိတ်ကိုပျောက်ထားတာမို့ဈေးနဲ့တမိုင်ကျော်နှစ်မိုင်လောက်တောင်ဝေးနေတော့တကယ်ကိုပြင်းစရာကြီးပါပဲဒီပြင်ခေးသွားမဲ့လူတွေတင်မောစီးကြူကြတဲ့မြင်းလဲတွေကလည်းမြောက်ကြသေးဘူးတိတ်ဆိတ်ချောက်ကလိုက်တဲ့ဖြစ်ချင်းအနီးပါးနားမှာဆိုရင်ဘူးစီးကြော်ဆိုင်ကလေးတစ်ဆိုင်ရင်ကမ်းပေါ်ကလက်ဖေးဆိုင်နှစ်ဆိုင်ရပါပဲအော်ခလလန်းကတစ်ပင်ရဲ့အောင်မှာတော့လူကြီးတယောက်ထဲရဲ့ထိုင်းနေရင်ကျွန်တော်တို့မြောက်ကအဝတ်စားထည့်တဲ့အိတ်ကလေးတွေကိုစီဆွဲပြီးစိတ်ခံအတန်မှန်ကြီးတွေပေါ်တက်နေပါနဲ့ဟိုရောက်ဒီရောက်လုံနေရင်ကအဲ့ဒီလူကြီးစီရောက်သွားတော့သူကဘေးတင်ဆရာကြီးဗျနှကမ်းမွေးရရေးရေးမျက်လုံးကမိမိနှကောင်းကြီးကကြည်ကြည်နဲ့ကွန်စားထားလိုက်တာတော့ဗဇက်ကလည်းနေတင်ရဲလို့နှုတ်ပြီးသပင်ရှိရောင်ထုံးကိုပဝါနီဥဆောင်ရင်းနဲ့တက်ကလက်အင်ကြီးနဲ့နေပိုးကြီးလုံးကြီးအနီကွက်နဲ့ဆိုတော့လူခန့်ကြီးပေါ့အသက်က50လောက်သူ့ရှိရတော့ကျွန်တော်တို့ဖေဖေငွေချီတဲ့ချစ်တီးတွေတိုက်ကသပွဲကလေးမျိုးတစ်ခုနဲ့အဲ့ဒီရှိမှကဂျက်ဆက်ကူပေါ်မှာဆိုက်ပြီးထောင်ထားတယ်ဥထုံမြတ်ဘေးဒီလက္ခဏာဆရာကြီးတခါကြည့်လေးပဲတဲ့ဒီအနီးနားရောက်သည်ဆိုရင်ပဲအပူသေးထင်ဒီကဟေးခွေဖြူငါဘေးဒီအောင်မဲ့ငါဘေးဒီမယုံမဲ့ကွာကျွန်တော်ကဘေးဒီကိုငေးစင်ကလေးကတဲယုံနဲ့ကောမဟုတ်ပါဘူးဒါပေမဲ့ထင်ဒီခုပြစ်နေတဲ့ချင်ဒီကဘေးဒီတို့ဘာလို့မေးကျင်တဲ့အခါမျိုးပဲဒါကြောင့်မိမေးရင်မေးလေကွာကျွန်တော်တို့နှစ်ယောက်တူနာချင်းကလိုက်တယ်ဆိုရင်ပဲအဲ့ဒီလူကြီးကသူ့မျက်စိမိမေးချင်းချင်းကလေးနဲ့ကျွန်တော်တို့ကိုစူးစူးဆိုက်ဆိုက်ကြည့်ပြီးကလေးတို့ဘေးဒီမင်းမလို့လားတဲ့အဲ့ဒီကောင်က1935ခုနှစ်ဆိုတော့ကျွန်တော်သက်က16နှစ်ရင်ထင်းနီသက်ကလည်းအတူတူပါပဲဒါကြောင့်ဒီလူကြီးကကလေးတို့လို့ခေါ်တာမှန်တာပေါ့ဒီနေရာမှာကျွန်တော်တို့အကြောင်းကလေးနည်းနည်းပြောထားရအောင်မယ်ထင်းနီနဲ့ကျွန်တော်ဟာတရွာထဲမွေးတကြောင်နဲ့နေအစ်မတန်ချစ်တဲ့တငယ်ချင်းတစ်ယောက်ပေါ့အဲ့ဒီတော့ကျွန်တော်တို့ကလူမျိုးဖြစ်ကားသားကလေးတွေပြီးမဲ့ရီးသားတွေပါရီနေဗျကျွန်တော်ရည်သားကကျွန်တော်တို့ရွာပဲတင့်တီအေးရယ်လေကျွန်တော်တို့ညောက်ကတိတ်ချကြတာဗျတင့်တီဘေးကကျွန်တော်တို့ပွင့်ပြွာမှာဆိုရင်ခမကျွန်တော်တို့ပွင့်ပြွာကိုသိရလားမင်းဘူးနဲ့စလင်ကြကလဲကိုင်းတို့ပွင့်ပြူလို့ဆိုတာဗောဗျမြေပိုင်ရှင်လူချမ်းသာကြီးပေါ့ဒီနေ့ရည်သားကတော့ကျွန်တော်တို့ရွာကထားနေမဟုတ်ဘူးရည်နေချောင်းကဆိုလာပဲကျွန်တော်တို့ရွာမှာခဏလာနေကြတော့ထင်းနီနဲ့ကြိုက်ကြတာကောင်မလေးနာမည်ကဒေစီကြီးတယ်ဗျမြန်မာတော့မြန်မာပဲဒါပေမဲ့ရည်နေချောင်းမှာဆိုတော့BOC ကဘိုရီဘာရီနဲ့နီးစပ်တော့အင်္ဂလိပ်လိုနာမည်မှဲ့တာနဲ့တူပါတယ်။ဟုတ်သားပဲ။ဒေးစီဘေဘီကလည်း BOC က CAG 2ပဲ။ဒေးစီကအလှသားဗျ။ဒါပေမဲ့ကျွန်တော်ကြီးသားတင်နေတော့မလှပါဘူးဗျာ။ဒါနဲ့ဒါလည်းမပြောနိုင်အောင်လေ။ကျွန်တော်ကိုယ်တိုင်ကထင်းထည့်တဲ့ချောနေတာပဲ။ယောက်ျားချုံရင်မိမချောချောရရမယ်မို့လားဗျ။ကျွန်တော်တို့ရွာမှာဆိုရင်ပွင့်ဖြူကခွေးဖြူဆိုတာကျွန်တော်နာမည်ကျော်ပေါ့။ခင်ဗျာဗာမေ့တာလေဗျ။ကျွန်တော်နာမည်ရင်းကခင်မောင်ဖြူပါ။အင်းဒီကမှာ chatik ကလေးတွေကို kit စိတ်ကလေးလို့ခေါ်တာလို့ကျွန်တော်တို့မြန်မာကငခွေးတို့မိခွေးတို့ခေါ်တတ်ကြတာမို့ကျွန်တော်ခင်ဗျာမှာခွေးပြူဖြစ်နေရတာပါအေးကိုရီသွေးတာတွေထားလိုက်ပါတော့လေခင်ဗျာလည်းကျွန်တော်ကိုမြင်မှုတာမှမဟုတ်ပဲအရာနဲ့ပြောရအောင်မေးပဝါဘစက်တာထုတ်တော့ဆွန့်လက်တယ်တရွာသားရေးသားလို့တော့လွမ်းတက်တယ်ဆိုတာတဲမှန်ပါလားဗျဘာပြုတ်လို့လဲဆိုရင်အခုကြည့်ပါလားဒေစီတို့ဖေဖေကအလုတ်ခွင့်ရစီလို့သူတို့မြုပ်ပြန်သွားရောထင်းနီခင်ဗျာလည်းလွမ်းပြီးကြဲခဲ့ရတာဗောဗျဟိခွေဖြူဒေစီတို့ပြန်သွားတာဆေးရောင်ရှိသွားပြီကွာအေးဟုတ်လားသူတို့ပြန်သွားတာဘယ်နေ့ကပါလဲ February 10ရက်စနေနေ့ကဒီနေ့20ရက်နေ့ဆိုတော့ဟွန်း7ရက်ထဲမှာတော့ရောက်နေပြီကွာသူဒီ10ရက်နေ့ကိုပါထည့်ပြီးရောက်ရောက်ချင်းစားထည့်လိုက်မယ်ဆိုပြီးတော့အခုတက်တည်မင်းရောသူဒီစားရည်လို့လားဘယ်ရည်ရမလဲကွာသူ့လိပ်စာဟိုမှာမပြီးခဲ့တာပဲ
သူ့ဟိုရောက်မှလိမ့်စာပါတခါတည်းရေးလိုက်မယ်ဆိုပြီးတော့အင်မတန်စတိုင်များသောထင်းသည့်ခင်ဗျာကောင်းမြတ်မှဖြစ်နိုင်စာမေးပွဲနဲ့နီးရဲနဲ့စားမြမကြည့်သူ့ရည်သားစီကစာဦးသားမျိုးရင်းတနေ့တနေ့နေ့ရဲနေငယ်များကြားလက်ပြန်တော့ဟေ့ခွေးပြူဒီစီတို့ပြန်သွားလာ15000တောင်ရှိသွားပြီကွာအေးဟုတ်လားသူတို့ပြန်သွားကြတာဘယ်နေ့ရပါလဲဖေဖော်ဝါရီလက10ရက်စနေနေ့နေကင်းကွာဒီနေ့က25နေဆို25ရက်10နှုတ်အေးဟုတ်သားပဲ15ရက်ပေါ့ကွာထင်းဒီခင်ဗျာမတနေ့တရက်နေ့အလွမ်းလီရီတက်နေကြအောင်သူ့ကိုခန္ဓာသာမိုမီတာဗလားတိုင်တွင်ထင်းထင်းကြီးပြလျက်ရှိနေသည်ဟုတ်ပြီသည်ကျွန်တော်လည်းသူ့နေရာနဲ့ဖြစ်ခဲ့ရင်ကြားသားမှုကျလွဲပါသည်ဖေပါသည်ဗျာသူ့ကဲသို့ပင်လွမ်းနေမှာပေါ့ဟိုတလောကတင်းနေတို့တော်ခဏသွားနေတော့တောင်ကျွန်တော်မချစ်တင်ငယ်လွမ်းလိုက်သေးတာပဲကျွန်တော်အထင်ကိုပြောရရင်ကျွန်တော်တို့အရွယ်ကလေးများ၏ရည်သားချခင်ဗျားတို့လူကြီးတွေတားမြချစ်တဲ့ပိုတယ်လို့အောက်မိပါတယ်အခုထင်းနည်းကိုကြည့်ကြပါတော့တနေ့တနေ့မနေတဲ့မထိုင်တဲ့ဖြစ်လာပါပြီဟေးခွေးယူဒေးစီတို့ပြန်သွားလာရက်20တိတိရှိသွားပြီကွာအခုတတိဆောင်လာသေးဘူးအေးဟုတ်လားသူတို့ပြန်သွားလာဘယ်နေရပါလဲတိတိနဲ့နေစဉ်နေစဉ်တွေ့မြတော့ကျွန်တော်ဟာထုံးစံတိုင်းပင်ပြန်မေးလိုက်ပါသည်ဖေဖော်ဝါရီလ10ရက်စနေနေ့နေကင်း3နာရီခွဲချိန်ဟာကွာသူသည်သူ့လက်ချောင်းလေးများကိုပင်ရေးအတွက်ကင်ငါပုံမူတေချာ၍လာပါသည်ဤတွင်မှကျွန်တော်သည်သူ့ကိုတနာအားနာသလိုဖြစ်လာကအေးဟုတ်သားပဲကွာဒီနေ့ဖေဖော်ဝါရီလ30ရက်ဆိုတော့ထင်းနေမျက်နှာမှာရုတ်တရက်တင်းငနေဒေါသရောင်တက်သွားကအန်ကျိ၍မင်းမာကြီးလင်ဖေဖော်ဝါရီလ30ရက်လားကွာဒီနေ့မလန်နေနေကွာနေ့ရက်နေ့ဟုတ်ပြီသည်သူစိတ်ဆိုးမီဆိုလဲစိုးစရာကျွန်တော်မှသူမြတ်ရည်ကိုပေါ့ပေါ့ဆာဆာနဲ့သူပြောသောရက်20ကံအောင်သာရန်တပြီးရောမရသွင်းတင်စာမတင်ခဲ့သောနေ့ရက်ကိုပြောလိုက်မိသည် sorry ဒီနေ့ sorry စိတ်ထဲ၌တီးတူးရေရွက်ကသူမျက်နှာကိုစစ်စစ်ကြည့်နေမိသည်သူသည်ခဏချင်း၌တခုခုကိုသုံးဖြတ်ပြန်နဲ့ဟေးခွေးဖြူငါရည်နဲ့ကြောင်းလိုက်သွားမယ်ကွာကျွန်တော်ပင်ရုတ်တရက်အံအတင်တော့ဟာသူ့ဖေရည်နဲ့ဖြစ်ပါမလားဟာသူတို့ရင်တဲ့ရင်မတော့ဘူးကွာအိမ်တိမ်မှာတဲ့နေပြီးတော့မှဘသူရင်မှာလဲရေနံကျောင်းကတွင်းရင်လာဘူးလေလူတယောက်ရှိပါလေကွာသူရင်ရှားတဲ့တာပေါ့မိမငါနဲ့ဖွက်လိုက်ခဲ့ဤသို့တိုင်ပြီးနောက်နှစ်ရက်မြကြာတွင်အိမ်ကလူကြီးများလက်၌ထင်းဒီတီသူ့ဖေထဲမှာရသည်မြငွေကိုကို၍ကျွန်တော်နဲ့အတူလွယ်ကူသောဝေစားကလေးမျိုးကိုယူကတဲမောစိတ်တို့ရောက်လာကြခြင်းဖြစ်ပါသည်ကဲထမ်းကြထမ်းကြပထမဦးဆုံးထုံးစံအတိုင်းလက်တင်ကြအောင်ကွယ်ထင်းဒီတီသူ့ရှိုင်းကြီးထဲမှာဝင်းဆက်ကူရီနဲ့လက်ကင်ဘွားပါရောက်တော့ပြီးအောက်နိုင်ကနေသောအကြွေတို့ကိုယူ၍ပတ်စံတမတ်လက်တင်လိုက်ပါသည်လူကြီးဒီပတ်စံတမတ်ရမှာသူ့ကြောက်တင်မုံပေါ်တွင်လေးခွက်ကြာချင်းဘယ်နှခုနေမွေးလဲကွ82ခုအင်း1182ခုသူ့ကြောက်တင်မုံပေါ်တွင်ရေးချလိုက်သည်လာကောကဆုံလာလာစမ်းလာလာဆုံလာထင်းဒီတီစိတ်တူသွားနဲ့ဟာဒါတော့မသိဘူးဗျာမိမိကိုပြန်မေးမှာပဲလူကြီးတီထင်းဒီကိုတက်ချက်များမျက်လုံးနှံကြည့်လိုက်ပြီအိုးဒါမသိလဲအရင်ကြည့်ပါဦးကွယ်နေပြောပါနေရတော့တင်းနေလားလူကြီးတီဟိုကနေကြီးဒီကနေကြီးနဲ့တောင်းချင်မြောက်ချင်လုပ်ပြီးမှစစ်သူကြီးပွဲအောင်လန်သူအင်းတင်းနေလားတိုက်ဖွားပဲဒိုးတော့ဒူးကြောက်ကြောက်တင်မုံချစ်တန်းတောက်ရနဲ့ထုံးရတယ်တောက်ကြံနေထုံတော့မိမကောင်ကောင်ရတဲ့တည်းကွယ်ထင်းဒီကပြည့်၍"အိုးမကောင်းနေမိမကောကျွန်တော်ကယူမလားဗျ"ဘေးဒင်းဆရာကြီးတီထင်းဒီကိုမျက်လုံးတစ်ဖက်ပြည့်၍ကြည့်လိုက်ပြီမိမကောင်ကောင်ဆိုတာကအစေးအင်ကလှပတဲ့မိမအကျင့်သာရတာကောင်းတဲ့မိမပြည်စည်းဥစ္စာချမ်းသာတဲ့မိမကိုပြောတာကွယ်ဒါတော့ဟုတ်ရမှာပေါ့ဗျာထင်းဒီမျက်စိထဲ၌သူ့မိုးကြွယ်ရွှေကိုလိုထင်ရောက်နေသောဒေစီကိုတရေရေမြင်နေဟန်တူပါသည်ဘေးဒင်းဆရာကြီးတီကြောက်တဲ့မုံကိုဒိုးဒိုးထောက်ထောက်ခောက်ပြန်ကအင်းတနင်းလာတာတိုက်ဖွားဆိုတော့ငွေအိုးထဲမှာနေတာပဲအင်မတန်မွေးစားတာကောင်းတယ်ဘာမှမကြောက်မကြောက်မတော့မတာပဲဝေးရမှာမပူရစားရမှာမပူရငွေကြီးရှာမှာလည်းမခေရင်ဘူးလိုချင်တယ်လို့အလွယ်တူရတာပဲနှုတ်ပြီးတနင်းလာတိုက်ဖွားအင်မတန်ဉာဏ်ပညာကြီးတတ်တယ်မင်းဖုန်ကြီးတတိတကျွေဖြစ်နိုင်တယ်ဆရာကုံတမကုံပါတယ်နေရတကမှာအကြီးမှုဖြစ်ရမယ်နှုတ်ပြီးတော့โอ้โหดาริตอซ้ํามาเปียจนเบดีเมไดเมไดจ่าลุงโยนี่บาบิติปิหารีฮ้อซ้ํามาอ๋องเปียอะมาภิเบดีเสียวดีตมายูจาตายกูเนตะกระมวยละมวยนี่โหมีล้วยมาบุไดทุบิติชิยาตออภวาอถุน
တို့ကိုလိုက်၍ဘေးဒင်းဆောက်ထဲကကျက်မှတ်ထားသည့်အတိုင်းအကောင်းနေချင်းရုတ်ဖက်နေခြင်းသည်အပြင်းပြင်းဘေးဒင်းကြည့်သူတို့ဖို့အမတန်ရတာရှိတော်လေ။ထင်းဒီကဲ့သို့လက်ငင်းရည်သားရည်ကိုတည်ကျင်နေသူမှာမအောင်နိုင်မအီးနိုင်ဖြစ်လာသဖြင့်ဘေးဒင်းဆရာကြီးကြီးအဟုတ်ငောက်ဆက်ဆက်နဲ့ဖြတ်၍မိလိုက်ခြင်းဖြစ်ပါသည်။ဤတွင်ဘေးဒင်းဆရာကြီးသည်ခေါင်းပေါ်၍ထင်းဒီကိုစူးစူးဆက်ဆက်ကြည့်လိုက်ပြီးသည့်နောက်အပြုံးရောင်ကလေးပင်နှက်ခန့်၌တန်းသွားကစိတ်အေးတက်သွားသောနှင့်โอ้ตังเเกาเลตีนใส่แม่นาโอ้กั่วดาก็ปฐมาอุทุ่งฉีกันโฮ่ย่าดากั่วนอกปี้รอมาอะคุกะผิ่เป็ดเยฉีนี่โฮ่มาบ่อกั่วสุปี้จ๊อกตีนบงนายโฮ่ดอกๆดีดอกๆนี่ฉีกาอืมอะคุกตะนินลาดา16นี่แท้ยอกนี่รอกะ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 งะตะนินลาตะนินลาจา15 16แท้อ่ะ15นุติอืมอีงาจูได้ยอกดาตะนิดฉีตัวบีดีอีงาจูได้ยอกล่ะรออืมလေရှိစေထင်းနီမျက်နှာကိုမော်ကြည့်လိုက်ပြန်ပြီအခုဒီတင်းနလာသားမှာချစ်သူအတွက်တော့ကတွေးနေရတယ်ကွတကနေခေါ်လိုက်လေဟာထင်းနီမှာထိုင်ရပြီးငုတ်ခနဲလှုပ်ရှားသွားလေတဟုတ်တယ်ဒါမှနဲ့ဗျဟုကောင်းကြီးဩဘာပြုလိုက်ဤဘီဒင်းဆရာကြီးဒီသူ့နှကမ်းမွေးရေးရေးနဲ့ပြုံးရပြုကအေးဆရာဒါမျိုးမှကြိုက်တယ်ဟုတ်ရင်ဟုတ်တယ်ပြောဒါမှဟောဟာရှိတယ်ကွဟုပြောပြီးတပန်ဆက်၍အခုချစ်သူအတွက်ပဲခီးကလေးသွားဖို့မြင်နေကွတဲမြင်တတ်တယ်ဆရာအခုသွားကြတော့မလို့ပဲအဝိစားလွယ်ကလေးတွေနဲ့တင်းမောသေးရောက်နေကြတာထင်းဒီကထောက်ခံသွားဖြစ်ပြုံပြုံကြီးကောင်းကြီးလိုက်ဤဘေးဒင်ဆရာကြီးဒီအားရတော်မူရနဲ့အင်းသွားရမှာလေမြောက်ရက်ကိုကွရေရောင်းနေသွားလိမ့်မယ်တောက်အဲ့ဟာတကယ်သွေးထွဲဗျအခုကျွန်တော်တို့စောင့်နေတာအဆန်တင်းမောကိုဗျထင်းဒီဒီမောင်းနိုင်မအီးနိုင်ဖြစ်ကောင်းဟင်ဆရာတင်းမမှာကလားအဲ့ရကျွန်တော်သာတိုင်းမှာပါတာလားဆရာကြီးစီပြုံးပြုံးဆရာကြီးတီပြုံးစီစီကြီးနဲ့အီးပေါ့ကွယ်ဒါပေမဲ့ဟောရတဲ့ဘေးရင်ဆရာမအသေးစိတ်တိတိကျကျမြင်တာမန်လက်ဆနဲ့မှန်နာတွေဟောပြလိုက်အောင်မယ်အခုတငယ်လေးသွားမှာကမိမအတွက်နဲ့မြောက်ရက်ကိုတင်းမောနေဆိုတော့အားလုံးကြာသာရိနေကြီးပဲကြာသာရိဆိုတော့ငါထင်းကြီးကဖြတ်၍ဟင်ကြာသာရိဆိုကြွက်ဆိုထင်းကြီးကဖြတ်၍အိုးဒါသူ့ကြိုးပြောတာပဲအခုဆရာပြောနေတာကလက်ချောင်းဖြင့်တခုစီရေးတည်းရင်တနင်းကနေတနင်းလာအင်္ဂါဗုဒ္ဓဟူကြာသာရိအဲ့ဒီကနေငါ့ကိုပြောတာကွအင်းအဲအကြောင်းအခုတငဲ့အီထဲမှာပါတဲ့ငွေရကျက်ဖြစ်ရင်လည်း5ချက်10ဖြစ်ရင်လည်း50 100ဖြစ်ရင်လည်း900ဖြစ်ရမယ်ကွဆရာပြောတာဟုတ်မဟုတ်ကြည်စမ်းထင်းဒီဒီအာရဝန်တာနဲ့အိတ်ထဲမှာငွေ10တန်းကိုထုတ်ရေးရေးလိုက်အောင်အကယ်ပင်စက္ကူ5ချက်ဖြစ်နေသည်ဟုတ်တယ်ဆရာငွေ50ပဲဒီနှုတ်ကလေးတွေရောထည့်မရဘူးလားဆရာကြီးဒီလက်တား၍မလိုပါဘူးကွယ်အကြီးကနန်းသာပြောတာကွယ်ဒါပြင်မှတ်နေဆရာအမားဖြစ်ထင်းဒီဒီသူ့ဘေးအိတ်ထဲကစဘာဘုံငွေတွေကိုလာတီမှာအားလုံးပေါင်း65ချက်ဖြစ်သည်တစ်စီကိုကျွန်တော်အိတ်ထဲပေးထား၍ငါးချက်တန်တက်ရွက်မှာပွင့်ပြူလာတော်စီမုတ်စားတော်စီနေအကြွေများဖြစ်သွားခြင်းကြောင့်သူ့အိတ်ထဲ၌ငွေ10တန်5ရွက်မြတ်သာကြန့်ရှိခြင်းဖြစ်ပါသည်မြည်တို့ပင်ဖြစ်တဲ့သာဘေးဒင်ဆရာစကားမှန်ကန်နေ၍ထင်းဒီမှာအားရဝန်တာဖြစ်ကောင်ဆရာဟောတာတွေအကုန်လုံးဟုတ်နေပါပြီဆရာအဲ့ဒါကြီးထပါလုံးကြီးမေးပြသည်အခုကျွန်တော်သွားတွေ့မယ်ချစ်သူလေးနဲ့ဆိုပြီးရှက်တရားပြုလိုက်ရဆရာကြီးဒီအလိုက်တည်သွားပြီအိုးဒါရှက်ဆရာမဟုတ်ပါဘူးကွယ်ဆရာလည်းငရေကကြီးလာတာပဲကဲကဲမင်းမီးလိုတာဆရာသိပါတယ်မင်းစာသားထဲမှာကအခုသက်16နှစ်မှာအိမ်လောင်ကျဖို့မြင်တယ်ကွယ်အချီယူယူနေတော့ထင်းဒီမှာထခုံမတက်ဖြစ်ကောင်ဟင်တကယ်ပဲလားဆရာလူကြီးတွေကမပြေးတိုင်းရောโอ้กันซาดาไตဆိုရင်အတားစီမရှိရဘူးကွဘသူဖြစ်ဖြစ်မပြည့်ရဘူးဟင်ဟန်ကြပြီဟန်ကြပြီဘသူနဲ့လဲအခုကျွန်တော်ချစ်သူကလေးနဲ့ပဲလားမင်းချစ်သူနဲ့ဖြစ်ရမှာပေါ့ကွဆရာလည်းမင်းကိစ္စအောင်မြောင်အဆောင်ရောင်ကလေးပြေးလိုက်ပါအောင်မေးထင်းဒီဒီဝမ်းသာလှတာနဲ့ပြေးလိုက်ပါဆရာပြေးလိုက်ပါမင်းကလေးမနာမည်ကဘသူတုံးကွဒေးစီးတယ်ဆရာအင်းဒါပြင်ကလေးမစနေပဲစနေမဟုတ်ဘူးဆရာရဲ့ तू ကနေ့ကတင်းငွေနေနဲ့โอ้ตุ๋นนี่แมงโหပြောတာမဟုတ်ပါဘူးကွယ်ตุ๋นနာမည်ရဲ့နှစ်ဟိုသာလို့တာပါမောင်ရဲ့နာမည်ကတော့ဘယ်သူတဲ့လဲထင်းနေဆရာโอ้ဒါပြင်ကလေးမနာမည်လဲစနီမောင်ရဲ့နာမည်ကလည်းစနီနှစ်ခုထက်ဟန်ကြပြီစနီမှာမောင်ရဲ့နာမည်အဆုံးတက်နေလဲကတ်ညီတော့ညီတော့ရာကိုစောင်းလိုက်မယ်ဘယ်လိုညီတော့ရာကိုလဲဆရာโอ้ဒါဆရာအင်းနဲ့အိုင်းနဲ့စီမံပေးလိုက်မှာပဲမောင်ရင်ကသာဆရာကိုအဲ့ဒါလေးစီမံပေးကโอ้ဆရာပေးမယ်ဆရာပေးမယ်ဘယ်တော့လဲညာများမဟုတ်ပါဘူးကွယ်တကြက်ပါပဲထင်းဒီဒီကြက်တန်တွေကိုလွဲကူစာထုတ်ရေးပေးလိုက်ဤထို့
ထို့နောက်ကျသည်သူ့ချစ်သည်တစ်ပွဲကလေးကိုလမ်းဖွင့်လိုက်၍ဖဲချုံနေနေလေးအခွေကလေးမှတော်ထားလောက်ဖြတ်ယူလိုက်ပြီ။တစ်ဖက်မျက်နှာ၌အကွက်ချက်ကဟိုရင်းဒီတွင်နေရေးရွေနေလေသည်။တစ်ချက်တစ်ချက်၌ပါသက်မှလည်းဂါရာမန္တလေးများယူသည်။ပြီးသောခါ၌ပန်းဝင်ကလေးဖြစ်သောကျဲကျဲသာခွေခေါက်လှည့်ပတ်၍ပင့်ရက်ကလေးနှင့်ထိုးလိုက်၏။ကဲမောင်ရင်ဒီပန်းဒီကလေးကိုမောင်ရင်ဝိမဲ့အပေါအင်းကြီးရင်ဘက်ကနေထိုးသွားပြီးတော့ဟော့ဟော့ทีนี้ไอ้ฤฉุดาတော့กုတ်เอ็งญีเนี่ยกูเล่นญูนี่โทอ่ะดำมองยินเต็มบ่พอเว้ยตัวเมเอ็งญีหมอล่ะเป้ๆเสียตะคาเรจ๊ะๆนั่นน่ะทุบไปไล่เมสุบีทีนี้ลั่นไปတော့เอ็งญีโหอยู่ฤอโปไอ้หน้าไหนทุบไปไล่อีทุบน้องไหนเสียยี้ดีอโปงวยตะแจยัดไล่ทะเพียงทีนี้บ่ดีเสียนาโบก็ตุบเบดินจอกติมงกูเปี้ยงไกเลยบีมองยินเนี่ยอะคู่แม่หมี่ซาดากวยมาฮ้อยากรีดิจั่นดีเด้กั่วทีนี้ดีจุ่ยงกรีบีปี้ถ่ายไล่กาဟောပါဆရာဟောပါတခြားမဟုတ်ဘူးကွမောင်ရင်အခုသွားမယ်ခီလာမှာအသာမဲမဲအရက်ပူပူလူနဲ့မိမပိန်ပိန်မျက်လုံးဆောင်ဆောင်ကအနောက်ရှက်ပေးဖို့မြင်နိုင်တယ်ကွဩဟုတ်လားထင်းဒီမှာမျက်လုံးမြတ်ပင်အနေငယ်ပြူရီသွားပါသည်ဒါပေမဲ့ကိစ္စမရှိပါဘူးကွသတိနဲ့ရှောင်ကြဉ်မှုပါပဲဩဩဆရာကြီးဒီတောက်တင်မုံကိုဒိုးဒိုးထောက်ထောက်ခေါက်ပြန်ကအဖြက်ရှိအပြုတ်ရှိဆိုတာလို့ကောင်းကျိုးပေးမဲ့လူအကူအညီပေးမဲ့လူလည်းမြင်တယ်ကွทีนี้ดีวันตาตัวเนี่ยหึဟုတ်ရလားဆရာဟုတ်တယ်ဒီလူကအရင်မြင့်မြင့်နှာခေါင်းချုံချုံနှစ်ဖူးကျကျနဲ့လူကွအဲ့ဒီလူကိုတွေ့မိဖွယ်ပြီးပေါင်းပြီးတော့ဩဩလာကြလာကြဒီမှာပြီးပါပြီကွဤနောက်ပြောလိုက်တော့တကမှာကျွန်တော်တို့ကမဟုတ်ဗီဒီမေးရန်သူ့နားရောက်လာသူတို့ကိုခေါင်းငင်လိုက်ခြင်းဖြစ်တဲ့ဖြင့်ကျွန်တော်တို့လည်းကိုဟန်ပြလိုက်ကထင်းဒီကကျွန်တော်တို့တက်ပြီးပြီလားဆရာအေးပြီးပါပြီကွအတော်ဆုံးသွားမှာပဲဟုတ်ကဲ့ဆရာဒါဖြင့်ကျွန်တော်တို့သွားပါမယ်အေးဘလို့ပဲနောက်ချက်တွေ့ဇွဲနဲ့ကြိုးစားပေါ့ကွယ်ကို့ကျန်အောင်ရမယ်ပေါ့အမှန်ဆိုယခုချိန်မှာတင်မောစိတ်ကိုလာဖို့ပြပါစောစောကချုပ်ကတလောက်တပြောင်ပြောင်ရောက်လာကြတော့ခီးသွာတင်မောချူမြင်ရထားများနဲ့အတန်ပင်တိုက်မြင့်ရလာပြီမင်းလက်ဆိုင်ဖို့ကနီးပြီကိုမိနစ်ပိုင်းလောက်သာလိုတော့ရောင်ကြီးတစ်ထောင်အလင်းဆောင်နေဆိုတဲ့နေမင်းကြီးကလည်းသူ့အိမ်ရာဘက်နှိမ်စင်းသွားပြီးနေနေတောင်တန်းဝေစားပြုတ်နေပြီဒါမှလည်းကျွန်တော်တို့တွေနေသားထိုင်တာရှိတာပါပဲတကယ်ဆိုကျွန်တော်လည်းအခုချိန်မှာတင်မောစိတ်ကိုရောက်လာကြရင်ဘယ်လောက်ကောင်းလိုက်မလဲစောစောကလိုရောင်းတောက်တောင်ကြောက်တက်တက်ကြီးနဲ့ပြေးနေကြမှာမဟုတ်ဘူးအခုလိုပဲဟိုတိုးဒီတိုးနဲ့တွားရမယ့်ခီးအတွက်စိတ်မလုံးတလို့ရင်ထဲမှာတဒိတ်ဒိတ်ခုံးနေကြမှာပဲအိုးဒီလိုဆိုလဲထင်းနေရေဘေးတွေမေးပြတော့မှာမဟုတ်ဘူးမမေးပြင်ဖြစ်အခုလိုသူ့ရင်ဘက်မှာဖဲပန်းနေထိုးပြီးယုံကြည်မျောလင်းချက်ကြီးနဲ့စိတ်ရွှင်လန်းနေမှာမဟုတ်ပေဘူးเฮ้ควิบิวโหน่าอูตั้วอย่างเฮ้โห100มังกี้อ่ะบะลောက်นี่ตะเลกว่าตูญูญปะไล่ตัวอปูมากะลีมาอัญญาซะซันหน่าแลปอปออต้าดอญูปะญะกะลีเนอะตอเป็นหล่าปะบาดิเอ้เฮ้นี่ตะกว่าบาเลเมี้ยนอกปูยินดีโลล่ะอะกูเบเดซีซีไล่เมโลลงเนียกะบะปูหว่าอูกว่าจี้อยู่มาเบเดซีหลอกแลไม่หล่าบาวอีกว่าตินี่หลอกซูเลต้ามะลาดีเดลาเฮ้โหยีซะนะงาญะนี่เดลูจี้โตตั้วจี้นี่จาเมတို့မှရေးသားတွေရှိနေတဲ့တဲ့နောက်တယောက်ပိုးလေမပိုးချင်ပါနဲ့ကြည်လည်းမကြည့်ချင်ပါနဲ့ကွာမကောင်းပါဘူးတို့တစ္ဆာပြည်ရရောက်နေပါအောင်မယ်ကျွန်တော်ဝမ်းနေရှိတော့ကိုပြောလိုက်ပါသည်ထင်းဒီလဲကျွန်တော်ပြောသည်ကိုသဘောပေါက်ကအေးဟုတ်ပါတယ်ကွာငါဖြစ်အိမ်မမိမရရှိနေရတဲ့နောက်မြန်ငယ်ယူတဲ့ငါတို့ဦးလေးကိုတိတ်မုန်းတာပဲကွာငါဖြစ်သူ့သဘောကိုစဉ်းစားလို့မရပါဘူးရင်းတို့ပြောရင်ငါများနေတော့လူကြီးချီရရေးသက်စီတို့ခြေဦးတင်နေသည်ကျွန်တော်တို့နောက်ဘက်မှဟေ့ဟေ့ကောင်းလေးတွေဟူသောကျွန်တော်တို့နားတွေမကြားခဏကြားနေရသောအတန်ကြားလိုက်ရသဖြင့်လှည့်ကြည့်လိုက်ရညှောက်သားမျက်လုံးပြည့်ပြည့်သွားကြပါသည်ဟေ့ငါဦးလေးကွာဘယ်ကဘလို့ရောက်လာတယ်လဲမသိဘူးအေးဟုတ်တယ်ကွာသူ့အကြောင်းပြောနေတော့မရောက်လာတယ်ဒီလူကြီးအသက်ရှိအောင်မဲကွာသူအသက်ရှိရရင်မကြည့်ဘူးငါတို့ကြောက်ကြလိမ့်မယ်ကွာပြောဆုံးဆိုတော့ပြီးထင်းနီဦးလေးကြီးဒီကျွန်တော်တို့နားရောက်လာကဟေ့ကောင်းလေးတွေဘယ်သွားကြမလို့လဲထင်းနီဒီမျက်နှာပြင်လိုက်ကဘယ်မှမတော်ပါဦးလေးကြီးဟာတင်မောစိတ်ကိုလားလေတာပါသူလေးကမျက်တောင်နေကျဲကြီးနေအောင်မမင်းတို့ဝေစားထဲတဲ့လွိတ်တွေပါရင်းနဲ့ငါ့ကိုဘာညာလို့ရမလဲထင်းဒီကိုစိတ်စိတ်ကြီးကမင်းရေနံချောင်းလိုက်သွားမလို့မဟုတ်လားဟမ်လူလေးတွေအပြင်လက်တဆက်လောက်ရှိသေးတယ်ထင်းဒီမှာငိုင်းရေးသွားပါသည်သူ့ဦးလေးကဆက်လက်၍လာငါနဲ့ပြန်လိုက်ခဲ့ကြမသွားရဘူးထင်းဒီမျက်နှာသည်ယုတ်တည့်ရဲ့တဲမှလိုက်ကမလိုက်ဘူးသွားမယ်အမှန်အဖြစ်သူ့လေးကိုမကြောက်တကြောက်ဖြစ်ပါသည်သူ့လေးကြီးမျက်နှာ၌ထင်းငနဲ့ဒေါရအောင်တက်သွားကအောင်မ
没啊，把我们来请路亚妈的，不容易。好，苏斌，听你来这个，这个呢是有来帮的。听你的细胞包呢，小别啊，为什么把你多麻烦？苏斌，保持些留意别来的。都屋里去的，别弄我别个。阿妹，路跑我来的，我还没有别来没得啦。别来别啊，别来。路去的，没钱没也别来个。阿妹，这路跑我来讲哩，没，你一天不上不落班的嘞。苏斌。天你一点我十个年来把的，记得记得，但你别一点哭了啦，母啦，你那打开了吗呗？天你的没出乎乎当面那呢，看呀看呀别，屋里的我阿的个都一点点来个，阿妈没别来过了，没来不别，给没来钱的，没来就也接的也来说也别来，苏皮飘飘说说呢，天你是个天出也有把的，天你的阿姐没对没来个，独立是个第二个。啊，对的片，勇敢的罗贝，啊，来这个来小贝来讲，小贝啊，小小，恐龙有多？屋里的丫头平时都对这恐龙吃来宾，没长那来多麻烦了，多钱多没呀？多钱的没？他屋里不模糊，屋里的这个没多难的糊多没呀片，表扬的表啊，哎哎，没得包包挂，所以这边只能有机会。妈，提亏了嘛？我来白酒里接地里把地子了。今老弟也买片来尿一片啊！爸妈没爸爸乌呀！俺买片，今老妹妹的乌乌亮亮多点西马来了讲。下月的奶，俺六点西马来讲，学会学的个特别的特别。天里个都酒店讲的个怎么洗澡叫嘛？跟六个嘛，这里面的八个八的。都屋里几个嘞？今年还呢？没有来多么老瓜。今老个爸妈没表，表表细细，老年来八的。哎，多钱多家了不瓜？多家了。所以，都过都艰难的，今朝路交开多把的，都谁天来个？今朝路没多难的路，有啥多把的？今朝一天来，天里没得谁见你的哦，都因本来陪伴你家，天里明明了谁阿太太的哦，都没低下钱。都屋里的客人了都要多多看来，天里的忙的就吃喊的，叔叔婶婶今年嘛，今朝就不来宾。鸡蛋鸡蛋，嘿，快留！我屋里呀，一步步呢，大妹妹的毛拉瓜。也恐怕没独立都开开没得路标了呀！这哪个偷偷家家没去呗？哎，好大黑瓜！大家俺妹妹也当都没接受你，没接受你呢，可怜呗！听你的王大爱呀，喊你，这哪不空我撇给你包来呗？哎，他比别人家一块来的，慢来的不瓜！哎呀，不不呢，大妹妹的话，俺我那些比没做哪里？这哪嘞？也恐怕得的呀！哎，好大黑瓜！呼，王大爱呀，偷看来把的。一路一个都没毛衣皮包衣，俺说这老鬼弄些皮样的，玩大红大的，老板那一路水接的路，垃圾都没扒了我，扒一来过，俺说今天再皮大呗。哎，好扒来过，为啥嘞？俺妈楼梯那天，生意那天不扒扒来过，都比只能来过不扒来扒的。哎，大瑞也不这样没扒过过，来，俺也买好浪几年，跟老老皮人多比，跟侬干嘛接的会这样哦？头脑来。今朝路的立碑人都要多加把的，嘿，快留立碑倒霉嘿！哎，哥，俺来拜年的哈你的，哥哥立碑那块，妈逼，天里的格来工地们的大石头多干，格努个嘛接的回你把的。头脑来，天里的单干嘛石头多大呗？哎，你接的路答应，都够哎你个陪伴你呢，俺拉边缘你把的。立碑三个，嗖嗖干你们丢，路面是干缘你别的。这种物个天里呢，都来呗，看鸟鸟是的呢。那边在外那边听啊，格拉拉叫到那边那块马的块狗，什么鸟，我看不见呢，阿伯边奥塔边，白天个沙拉的边，这块狗到那泥巴的，兄弟在边，哦哦哦，看呀，地马路外面乌拉边，天里看姐姐我来到单位家的边，这种是肯定没有进来呀。天里那在外马没马掉的，那个怎么跟我讲呀？哦，妈咪路不好，呼，看妈妈边，不要不要来对我对呀里的。妈妈同意买那个衣服的，天天吃那个白米煎皮的。多少天天的爸妈他们不要呗，没买一面那个细细几片呢，真老是为的多偏那个，一一细细片，都来陪我个都到云里话的。同意买我来么？咋个那记得伊？给他们家里，都得真老来多比，看多多单呢。嘿，快去！阿里没买，弟弟家家几张过？没事，少年的没啦。
Cina di tu biar mana dia aga, apa macam sahui cila miba di? Eh, hau dia gua, dah usang ni. Tu dia wanda hani, hai hau siapa gua ramah na bawa gua, dah lau nak cek tu yang hat, hana bawa, je dia aja we. Lahi, tu aja me, tu lu cik cang boleh malai deh. Demo saya boleh ni dewi. Cina di kalau pasang sini, tage cawat ding. Tu siapa hau tu terbawa cawi, ayu di ni dah tini ma, landing. Hei, kuih. Beliin sura mian buaya dalam sistem buka, mana ni kajar oleh emas dan mana? Aku uji bala, ngau kalai dah pelang mana lelu, lubu bu meme sura ngau leh iku, nasi sah sah ni pengen sura ka, kau nak mima ku? Adi mima leh pengen mula lu, jenuh uji we terukan cah dalam depan, pengen ku? Aman pengen tu mima pengen ding, tini di tu pih tu jenah ni, kai, aku nak siap beli meme sura lo, nak sura meme tu bi, aku ni beli meme sura ha. Aku ni bima sura luda tribu lora we, ngapie wanita ni le, beri saya ia tak mana we, tapi lau ngalu ya kau tapi sokoh sejine kuah. Tudo, tini mah tu beri saya ia hodai suli, nausya mama kini lo deba. Acau muka, temu oh dan cawi, sekian temani mah waktu pita tapi, tenan yang umi kalah ni to, temu jiwu mewajin ni ding. Jono roni mah, lupa bu meme tiaw ti, secret tu lecanya yui tau laya. Tini ni aku takne, jemalai badi. Tulua tu si gua bayau yang memang tiada matu jin, temu itu dah jisu ni. Tini di yudia ma dua dah jin ni, niwe ku puyin leci bima. Tulu ini bungsu nengu mian di tuin, bahamnya ma biar awe, cina u ledu a. Lai, hubah na tuan ija me usobi, niya sui ke jabadin. Tini hatu yaudo ka, tini ka. Ngabi niya mian mian mano, tau yang jiwe gua, subi tu niwe tu puni tapi, cina a. Eh, di dekat mana pi? Mana yang dorang buat dah ini? Ini di pihon cecil lekang. Eh, gua, yaudah, pihon melu mesti deh. Nau tu bumbang mana ya ma? Si ayah orang itu dari abi. Dalam kali ni, yeri aja kau na besu bi. Si ku pilih ya dah gua. Ini tuh yang cungale. Eh, gua, ngale asal pi dua dah pi mesti deh gua. Aku udah mian mewah tang sepeda. Lupa bumbang mana sura nak ka? Mima, pingpi, mesi, sangsang sura, tak ka? Pang tunga si tua bi no? Iku, dalam ni bila dia sudah marah gua, macam ibu, nak cai no, di lo lupa bu memeri ni, mema baby sangat ni uji cai ni mah begua. Tolai tapi, cunoga, mema baby sangat sura kat awal dia, lupa bu memeri tak uji cai ni mah soin, dua ni mah mema doro, niya tengah cemah be, macam cai lai mian, tini am ya kong tu mii, siaya tiki doro mah be holai dah begua, nak sini tapi pelai dah mampu ni. Di luar sudah dia apa gua, tapi mewu kunci melulu le, tuli melulu le, pelai deh no. Gua, ayah sih naran popo ne, na puji je lulu gua. Siayi halai dario, mana sana mana mau be. Ho, temu kabi hei kubu, temu baca ini, ayi pemandu rane lumiu gu, lagi hei. Itu no biang pelai tosa kama, jenaruh temu bantu tayin, setan ne jidan cama, op pelai cincin badin. Gaya pui-pui lainan dini, bedai ukmia kena kuai. Jenda injo setempat, apioh si dah mi ia naik. Lula teraw, songsan naui, atau kayi adi diuin. Luden luca, kena naui. Acing silin, meden cupio, cawsu naui. Oh oh, tapi soingin diliye. Kayi seti, gaya pui-pui lainan dini, bedai uca kena kuai. Jenda injo. Masuk di ubi ano? Tujuan kala naik jono ma, kuaran tuin kebiasa tinggal tapi, tapi ni naik dagang tayaru ni biasa, kebiasa sah su mau kui view to perlu ho, suku mew, jiru tadi alih doa. Tiap orang kau di uji, ini tema tanya isau kiri utau yui. Tapi kebiasa ku, jisan ni mewati. Tujuh jono ini kebiasa parim ma, ini malah pentan lidi mesti, sayang pentan tapi ada, lucah lagi, jai tu mewai pentan mewati. Mesui kebiasa sih sih pasilin, jono kebiasa papa mesui. Mama macam, beroh mah somi muka. Isan ni perisat muka kebiasa ku khawatir. Hei kuyu, kira mama macam dia bu, minyak di sayi ni bilah kuat. Jono di ipa cahli ni do kebiasa ku, ati yang kena sehat ni ding. Tini ka, jono laga sahun ni pangan ku cewi, ngusir sen ni milai tapi. Hei, muka ku gua, minyak mah weng ati ni udah dia balik, di mah kebiasa ni lah kuat. Jisa mau, lu cakap lagi ni deh. Tuh di jono kebiasa juga bi. Malah kui,
Jai tu mi aji. Hei, mengapa dia terasa mangga? Sago piang piang. Ho, ho, beri si aji korai dia lumiu ku. Tema bosok jiza mangga. Ngaruh pemai macam cikai bi. Matui dia ku. Lahi, uai sok jia. Cenoru ni aji, ni aji tama ni be. Ho, yau dia ni terau sok tang ni jawab ding. Hei, hei, Tini, kau aji dah hei. Nak kau leh cunai, jalan mana? Nak pulai je le. Tini di wan datuan ni. Hei, pemai le. Ho ho ho, tetapi dia ini mah, ini mula aku. Tini di mana siung la? Malak kui, meba aibe, petang kelai aibe. Meh dia iya, balum yu ye mama biolai dah aku. Oh, diklai iya, ngai dah netu bu, pene kuni nai malai aku. Mati ule aku, tu be dom le meci bala, jinan jam ya dom la mati u. Keh, di siro pepe ne meci suy. Cina sekaya, tini di hodi peti pe, cina netu kelai netu, sah tu aja badin. ขึ้นดามยากลาจีเยจิโกจิบินาที่นี่อ่ะเป็นเสียงตอนมีนาบินเนี่ยไอ้ยี่เพดอมรู้เลยกลาอีที่ที่นี่เนี่ยจีโน่ตู้น่าอยากเรียบเป็นอเมริกาตัวมือเดียวมาดิเนี่ยตาเสียงที่นี่ตั้งหัวจ้าเลนจ้าเจนฟิลิโอลัดดิสุเนี่ยโอ้ยพานิยามาฮากันเนี่ยมีหัวรู้ก็มุดทุเรบินจังจังจังมาลุเนี่ยเฮ้โอ้โอ้เงาเลยที่พี่ไม่ได้พี่จีเนี่ยตอนที่นี่เนี่ยจีโน่มาโชคดีอย่างยิ่งเนี่ยนายติ๊กเนี่ยพี่ตัวบิน เปลี่ยนวิมาเล่มจีเอเบ้เด็กขาเร่ต้องฉีดเต็งเกียบาดิงมาละคุยที่ก่อนนี้ก่อนยูบีเม่ก่อนยูบ่บ่าวกว่ากลาจีเนี่ยกลายเป็นยามาที่นี่ดีโชว์เมย์นี่แฮมพิวบีจีโน่ยี่เล็กกูเช็คเนี่ยพอเลยกันเฮ้ยเฮ้ยหูมาจีจะมาหงกว่าน่าเชื่อไปเม่ลุงยูโร่ตัวเดียบีสุดท้ายตัวเบี้ยตีกูจีเลยอ่ะปุ๊บบัวว่าเม่เม่เจ้ากูมีอะไรดิงจีโน่ตีเล่ท้าวกันตัวพี่อีหูเด็กกว่าที่นี่มาละคุย มาด้วยเจเนอเรลูดามิโอริอาเพียบอลิดากว่าลาฮีลาฮีที่ลูดามิโอริเขาวิ่งช่องนี้มาเว้ทุบีเจเนอเลสซี่นี่เอาตาโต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 เนี่ยนี่อาช่วยจับยามาดิเฮ้ตีจินโตลีรีชราวเก๋ชราวเขาเสียเสียแตงกูจ้าทับพี่ได้ยุ่ยจีเลยยังไปมาเดียวดีตู้ชราวกูน่าจินโตมุยาพี่ปุ๊ตันนี่เลยเจเนอโรจิกาเป็นเนี่ยฮักลีรีเลยคุยเนี่ยมีอะไรตู้เต็มบ่าวชอบีน้ำมันจ้าเนี่ยนะนี่โนมาเมสีมาป่าวหูลาเฮ้ ก็แค่เราแสนตุยเราไม่ชอบดิเอ็มแม่มาที่นี่ก็ทุ่มไม่มาเช่าโก้ใครมีจริงพี่บ้าดิตัวตัวที่นี่ดีตามมาพี่มาพี่เอาไว้จีโน่เล็ดดูขอตัวก็เต็มหมดทั้งแต่ดีกว่าอีตัวเองก็ทุ่มไม่มาอีจะไปสั่งตัวยาตัวก็เฮ้ยคุยอยู่ดีไม่มาเลยไม่สิสั่งอะไรกว่าจีโน่อาเดนรู้พี่มีก็เฮ้ยฮู้ละงาพี่ดีดีจะมาจีบีบ่าวกว่าที่นี่ดีสุชาติอเมริกาเนี่ยฮู้เด็กกว่า งาถ้าจังตู้ต้องมาลาบาลาลงนี่ละทำยังว่าใจเอ็มแม่มาก็คงจะมาเป็นหูกว่าจนวันนี้ดีสิบแปดลูกบ้านเนี่ยสิกรัดเดียวตัวเลยสิเท่าเจ้าว่าดิคิดตามยาจารีจนวันที่นี่โอเลตุยเฮ้ยเฮ้ยหูมาโรยังมีเมียนน่าเนี่ยบ่บ่นับผู้เจเจไปกว่าถ้าพี่แม่ตู้เล่มีมาโมบูบ่อยเพี้ยนเลยทีนี้ที่นี่ดีจนวันพี่ดีกว่าจีก้ามาเลยไม่รู้ปานเอกว่าตาจีก้า เดี๋ยวเราเลยดีฟูเราเลยลงไหมอีนี่บารมีกว่าตุ้งมาซ้ำไม่รู้ว่าคนหน้ามาเก้าจูบไปไม่ดูเลยเว้ยช้ามันยาวไปเนี่ยอารมณ์รู้จงลามาบ้ากว่าที่นี่พี่ตากับแม่มาดิจะมุกว่ามีบุ๋มมาถ่ายยี่มาคุยเสียงฟิวจูนสิกันโอจลบีน้องยันนี่ช่องไหนกันด้วยเมื่อไหร่ที่ทุ่งยาอิสยาห์ยีนันจังสิกันโอสักกะไรที่ไหนเต็มบ่บอกอะไรด้วยที่นี่มีอะไรนี่ดอตู้เสียงเต็มไปด้วยยาวดิ จนเราตีลุลูจีปอบปอบปอบพี่เว่ก็มองทุเรียนทุ่งจีพี่สิงเกจ้าแกมบอกยาตีตีได้เอาจนเราหมากกูรู้ยาตัวเต้เต้แม่แม่มาตัวจ้าดีเว่ลุงเอรูบอกว่านับเป็นสิเลนเน่โฮจีดีจีลุงนี่จ้าพาดีดิเส้นลาดอลุมยาดีโฮรูดีจังลุงเนี่ยมาคิดตามยาจ้าดิที่นี่อ่ะจนเราเล็กกูพี่ตาพี่จีเลยอ่ะมันเล็กมากันสิกันหัวด้วยนับผู้เจเจน่ารำปอบปอบไอ้ยามมีมีเน่อีสีตัวเล็กไปยี่ตัวเดียวกูจูมีอันนี้ตัวอัตตาลีเด็กกันสิลุจีเดียวกูมียาวดิ ที่นี่ดีที่อยู่ดังพี่เฮ้ยคุยอยู่เสียอีหัวไหล่เดือดรูปมังงะพี่ไอ้ได้ไหมกว่าอีเจ้าเวทุลูจิกาจินโรสีดูเลยเลยอ่ะจินโรเน่อาจีเจนสมิดีนายตุนักแค่มาพยองเตียงสีเลยปะดิที่นี่ดีอายาแลนเน่เฮ้ยลูจิอาโตก็ไม่กว่าไหนทุกตุน่าตัวพี่ตุเต้แม่อีเนี่ยแล้วสกัสสามีพี่ไม่พอยังกว่า พี่ส่วนเป็นจินโรดีทูรูจีสิโตเช่าตัวจาวาดิอีดูมาปูลงจีตะกั่วเอ็นยินเน่
นอกแลปูกินเนี่ยอตันเป็นตะตันเป็ดๆคั่นๆแท้ๆสิบาติอนาตยอลินทีนี้ติอังเกฮูขอไปเต้มิไอ้เนี่ยล้างโหมไม่ไล่บาติโทโลยี้ติอิมตันตะบอกอหันเนี่ยเปียงเฉยตัวอ๋อตูหมองนูอ่ะยีนันเจ้าโหมยอกผู้เวเวทีนี้อ่ะอากูตัวเนี่ยน่ะเนี่ยโอเคอังเกตะคามาเมียผู้ติบาวูดีอย่างมาไม่ซั้นตัวเมย์สุบีลาเกดาเวอ๋อๆตูหมองมีเนี่ยไอ้อังเกติบาเลยกวย อังเกตั้วแม่เนี่ยเนี่ยเต็มมวยบ่าวอะกูขนาดนี้งวยอังเกไม่สวยเหมียป้าลำล้าโหลจิ๋นนี่เลยตุบีเต็มบ่าวกว่าเส้นลาเหมียวกูแล่เหมียวนี่บาดิทีนี้อ่ะหุบีกว่าหุดออมุยาพี่จิโนหูเมียอีเป็ดบีโอเคอังเกนี่ล่ะบ่จิโนโหแล่คะอีบาเวไอ้เฉิงเหมียวปี้ล่ะบาเวโทโลจีเนี่ยปู่มูจีนี่ตัวนี่หลูติดอสะเกยเนี่ยเปาะไล่บาดิเต็มบ่าวกะหลูเมียเส้ตะหลอกชื่อตั้วตัวคานัยโทโลจีก็ แกตัวยาตุงาลูรีโรมาปารอบาวูสุปีจิโนรุชีแลนซาเกจาบาดิเตมอดิตัวตัวแลนเนบิชิยอมเยอกะกะลาลับปี้ไซนโตยอดอกังลอกุโปโตทีนี้กะอังเกลับปี้ตัวจาวเมจิโนเลเตมอบอกะไผกะฮานาเรียคงเกเลียดูจีดิอังเกโรมาซารอบาวูเวเมนูตอกฉินตอกจาปอสุปีอตูไลเคบาดิ สายตัวยาวเลยที่นี่ดีลูจี้ยืนโซเชียลกูน้ำมาปาดลูกาบ่งนี้ยอดเลยไปดีว่าลูกกูเปลี่ยนตีมาอย่าเสียมชีทั่วไปสายตัวยังอะไรที่นี่ดีจิโนรุอันยาตาสกามยาโรอีลีดันได้โหดินตีดินนี่ชอบไปมีลาเปียวลาลุยลูจี้อะไรสิจิเลชิตัวเปลี่ยนเลยพิจิอาพีเตียวนี่เดียวปูโมยืนนี่ตัวจาวาดิอีตัวเปลี่ยนตีอาจารย์ไหนเลยเต็มเงินอะไรตัวจิโนติงเงินที่นี่ก็อัดเทสวีบูโมยันนี่ก็อัดชูปูนี่มีอาเอาเยอะตัวยาวลาตัวขานัย เปี้ยสีชีวีอดอแดนลู่นายบงปอดอมาตุกามาจีอาอ๋อถ้ากามาจีอ่ะอันยามาเจนี่เด้อูเป็นหนูไม่รู้จีเนี่ยเต้ดูแลไว้หูสุพิตเกตุที่นี่อะไรทุลุจีอ่ะอังเกอหูมีมีจีจิโนรุยอกาอูรีเจ้าเนี่ยตุลุเขมีมีลาบาเวหูโตอปากูเป็นชูไหลเดียงอ๋อที่นี่ที่นี่เต้กี่เด็กกามาบุเขมามาละอันยาดาหูเปียอันยาดูมีตาเชดีเป็นนี่ช่วยลีเว เราสองนายที่นี่ดีตู้ลอยงูได้เลยก็อ๋อแองเก้ถ้าเธอมาจ้างงูมาเมียจิโนรุไปมีว่าเปล่าหรือบิวซีซีอูทูยงสุรามียาหูตีดละดูจีดีที่นี่จีดอมูลูกอาสาวมาสาจันรุนี้สบีมาปลุกปลงสายเบสจีพนักงานอ๋อกูทูยงละแองเก้เนี่ยมาจ้างเขียนอะไรกูเอ้ไปเลยตู้มาเนี่ยกูตีลุละที่นี่ดีไม่ยอมไม่ยอมเนี่ยนาเกลี่ยตัวก้าโอเคจอมาล้านนี่รู้ตีว่าเลย ตุ้ดมีนามเอกเดซี่เลยทีนี้อ่ะเยซูยี่เปล่าเลยอ่ะลูจีอ่ะปูโมซี่แทนนั่นตัวมุยานเน่อ๋อเดซี่อ่ะอังเกลับบอจีอ่ะเว้ยกูไม่ได้คิดมานานเว้ยอังเกลดอมเนี่ยเพียงตัวเองตัวเลยเอาไหมมองเนี่ยดีแล้วแกว่าละกูทีนี้ดีให้มีกว่าหูตัวที่เป็นพี่จะไปเอาหนีวีจะโน่ปังหูพี่เลยบ้าดิโอเคอังเกลยกตัวอยู่ตรงไล่เลี้ยงมาเลยอ๋ออังเกลมองหนีสาวเอาสุบีแบกงูสีทูไปเลย โอ้ตัวบาบีกว่าจิตุติมาเลยตัวเจ้าตัวละมองซาดังพิวลาบีตัวนี้เอาสกากรเลติมาแต่นายดีบ้านยาเป็นสีตัวบีนี่ลุงเจ้าบีนี่มอยเมษามยาเป็นชาวลาเลบีโอเคอังเกตัวเจ้าเมย์ไปรู้ตัวเมย์มีเงินทันเนี่ยตัวมาเทนเอลุยดีมีเลดีอยู่คนเลดีจิโนรุอันยาหนุยาดีมาเช้าไหนเวจอมานี่ลุงเจ้าบีคนไหนกันไหนมองเจ้าบาดิมองมีสุริงก็มีเสียงละอี จนรู้มีเลวอย่างวิมจามีเป็นปกติเงียบเงียบตลอดดิ้งกูจีดอมยิงเลยดิขนาดขนาดขวานนี้จนรู้เตะเสาหนีอิงแล้วมาดูอามังกูวิ่งเล่นมาตัวไรในดอเดมีอย่างกรีดดิ้งแต่กูเนี่ยแต่กูมันนี่ก็ลาตาพี่ตัวรู้จานายมองยิ่งมองยิ่งตัวดิ้งอีแท้ด้วยแล้วนบีชีตเป็นอุดรกาเจี๊ยบเป็นปีดอมูได้ยังกูพงยิ่งพงยิ่งพิจิตรดิ้งแต่แต่เอายามาตาเลยอิงเลมีเด็กกาเปียมังตัวดิ้ง พี่นับก้าไอเดียเลยขัดใจแล้วเนี่ยเลยตัวโตแล้วดีถ้าเจ้าตัวมีอย่างดีแล้วโมตัวไม่ยากถ้าเจ้ามาส่งมาพูดอย่างตอนนี้เลยอะไรก็ไม่เหม็นตัวนี้จะอย่างดีมีอย่างเนี่ยเสียให้เวียนมีอะไรทุกอย่างในจีโนรูมีเล็บบอกว่ามีท่าดีลงจีมาลาปาจีมีอะไรในมีบ้างที่นี่เนี่ยลูจีเลสก้าเปลี่ยนดีมีอะไรเป็นแรงใจแต่มองทำไมต้องเข้ายิ่งอยู่แต่เนี่ยยิ่งกว่าแต่ตาจ้าดี
ကျွန်တော်ဒီအီမျိုးအီလန်းကိုရောက်ဖို့ဒီမဟုတ်ရေရခုသွားနေဒီမှာအရှိအနောက်တောင်မြောက်မသိပါပဂရီအေးဆက်တော့အညာအီညီနေသည်ကျွန်တော်တို့ရင်ဘက်ကိုတိုးခတ်နေသည်မြင်းလဲပေါ်၌အတော်ကြီးကြာလာတော့လူကြီးဒီအမောင်းသမားကိုရက်စီဟင်အန်ကဲရောက်ပြီလားထင်းဒီကမေးလိုက်အေးအန်ကဲအိမ်ကိုရောက်ပြီကွခဏဝင်ပြီးမောင်းတို့သွားကြည့်နေအိမ်ကိုလိုက်ပို့တာပေါ့ဒီကနေနေပါတယ်မြင်းလဲပြန်လို့လိုက်ပြီးတော့ ကျွန်တော်တို့လမ်းပေါ်မှာဖဲ့စင်းသွားခနိုင်ခက်လန်းလန်းတွင်အိမ်တလုံးကိုမြင်ရပါသည်မိအောင်မရှိပဂရီမောင်းနေသည်အချားအိမ်နေလေကွာဝေး၏အိုးအိမ်မှာမိတောင်ထုံးထားရသေးဘူးလူကြီးသည်ညီးတယ်လို့ပြောလိုက်၏ကျွန်တော်တို့သည်သူ့နောက်မှာဆန်းဆန်းဆက်ဆက်နေလိုက်သွား၍အိမ်နားသို့ချင်းကပ်မိလင်လူကြီးကအထဲသို့လှမ်း၍ဟေးပါတန်မိတွန်းတကားဖွင့်ဟေးအထဲကမိကျစ်တန်ကြပြီးနောက်တကားဖွင့်လိုက်၏ လူကြီးကရှေ့ရောက်ဝင်၍ကျွန်တော်တို့အနောက်ကလိုက်သည်အထဲသို့ရောက်သွားသောခါ၌အလိုလိုပင်ကျွန်တော်ရင်နား၌ထိတ်ကနေဖြစ်သွားသည်အိမ်သည်လူများနေကြထိုင်ရသောအိမ်နှင့်မတူကျွန်တော်တည်တည်ကြာကြာစူးစမ်းကွင်များချင်းကျွန်တော်တို့အထဲသို့ရောက်လျောင်ချင်းလူကြီးသည်တကားမင်းတို့ကိုချလိုက်ပြီးဘာတဲ့အသိဆိုကသူတို့နှစ်ယောက်ပြိုင်သူတစ်မြောင်တစ်ယောက်တစ်ချောင်းစီကင်ပြီးသားဖြစ်နေ၏ကျွန်တော်ရောထင်နေပါပါဇ
จนอมไม่มีวันดีเกาหลีอเมริกาเนี่ยสี่อย่างกูทุไลไอ้ยามีมีน่าเรียนบ่บ่นับผู้เจเจเนี่ยลูกจีดีจังไม่เคยกังตัวมีลูกจีเนี่ยอเมริกาปีไลจนอดีอากงสี่กันเหตุรู้บ้ามาเปียมาเปียวไหนเบ้ตู้ไม่ได้ไล่ไหนอาวันดีที่นี่ไอ้เทียมาง่ายเจจันที่วันนี้อาจุยกรีชามูกันจนอดีเทียมางวยเดเซรังกูที่นี่อ่ะเต็มหมดแล้วมาขนงอ่ะเปลี่ยนยูยูบีพีไปประสานกรีชอบยาลูกยี่ดีไม่ยอมจีเนี่ยเบ้เฮ้ยทำไปละทำไปสิโรทำไปที่นี่อ่ะเปล่าดีโอ้เบี้ยมันเลยกว่าลุยดีเปียวเปียวสุดโต่งตัวที่นี่อุลกังบ้านเฮงสุดตัวจันโอุลกังตีตีจ้าจ้าในชุดชาวบ้านดีแม่เป็นจันโอรู้มาด่าเบี้ยสิตัวอัดทุ่ดเพียงนับแต่บ้ามาไม่ได้หรอกจีลุยดีสิเปียเฮงเนี่ยมองยี่กูยี่ที่นี่ยังไม่สิเพื่อนนี่กูเพื่อนเนี่ยเปียวอยู่สุดเพียงไหนบีงวยทางอาเซ่สุดเจดีเจ้าสุดจูเน่เล็บไหนเจ้าลงเล็บสุดเด็กเหวสลายดีที่นี่เนี่ยจะนอนยาลงผิวด้านนี้ดีด้วยเฮ้ยเอ็งอะไรเป็นมาเลยอีด้วยที่นี่ดีเอเยปุบุตามแม่แม่เนี่ยไปเรียนหัวเก่งได้เตียงกายอ่ะอันเอาเสียไปเลยตัวตู้เอเลี่ยนี่พี่เจ้าเย่เด็กกูสิงกูเลี้ยชาโรดีที่นี่จะก้าวสู่ไหนลุยดีต้องลงเลี้ยงใช่เลยตัวนักอุยเกตุตะเบียนยี่กูเห็นกันเลยหมดทุเรียนจันตาจันกำลังจิ้มกูคุยเฮ้ยกองลี่ดิสี่อาทักบีตัวจ้าโรกาลันได้เปลี่ยนนี่หนูเต็มไอ้เงาสีน้ำมาชีเด็ดตีละตู้เล่จันโอรู้ไอ้ชีร์กากาทัดเส้นมาเป็นนับพี่เบาก้าพัดตัวจ่าเลยแล้วพอตัวยาวเลยที่นี่ดีวิธีเสียจิ๋วเสียสูยี่ยูกางั้นละสิกองจูบไปปีลี่เมย์เดอีกว่าแต่เรากองจูบไปเอาไปโตโยบอที่นี่เองเสียเอ็งยี่เนเธอปูลงยี่เนเธอเนี่ยลอยแต่ลงเสียสูงยาชาโตจันโอพูนผิวมังคีผิวกาอาบีเด็กกาพี่เลี้ยบัตตีต่อราสุยBrandy W. เนี่ยเอาเมียนโจจ้าเกิดโตฮาตาวิจูโรมยาณท่าอุตเตมูมา